1962ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်161ဒေါ်အောင်ကြည်ပါ3နှစ်ပြည်တော်စုမြန်မာနိုင်ငံတော်ပါ6ဤစီရင်တုံးအော်ရီယိုဘုတ်ကိုအထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေဒေါ်ပြည့်ပြည့်ဖြိုးနှင့်တရားလွှတ်တော်ရှင်နေဦးထိန်လင်းဦးမိသားစုတို့မှစီစဉ်ဆောင်ရွက်ပြီးဒေါ်စုစနာတို့မှဖက်ကြားခြင်းဖြစ်ပါသည်ပြစ်မှုဆိုင်ရာပြင်ဆင်မှုတရားရုံးချုပ်တရားသူကြီးဦးကျော်ဝင်းရှိတွင်ဒေါ်အောင်ကြည်ပါ3နှစ်ပြည်တော်စုမြန်မာနိုင်ငံတော်ပါ6ပြစ်မှုဆိုင်ရာဥပဒေပုံမှ448ရင်းဥပဒေပုံမှအရာပစ္စည်းလက်ရှိဖြစ်သူအားအတင်းအဓမ္မဖယ်ရှားပြီးကျူးကျော်ခံရမှသာပြစ်မှုမြောက်မီဖြစ်သည်အချင်းဖြစ်နေအိမ်နှင့်ပတ်သက်၍စီမံခန့်ခွဲခွင့်ရရှိထားတော်လဲစီမံခန့်ခွဲခြင်းမပြုရသေးမီကျူးကျော်နေထိုင်ခဲ့ခြင်းသည်ပြစ်မှုမြောက်မမြောက်ပိုင်ရေးဆိုင်ခွင့်ကိစ္စအငင်းပွားလျက်ရှိလျင်တရားမှကြောင်းအရာဖြည့်ရှင်းရန်တင့်မတင်ဆုံးဖြတ်ချက်ခြုံ၍လိလာလျင်အချင်းဖြစ်အခမ်းများအားလုံးမှာရှောက်ထားသူဒေါ်အောင်ကြည်တို့မှာတရားဝင်လက်ခံရယူထားရမှာယခုကဲ့သို့ဖိတ်ရှားကျူးကျော်ခံရခြင်းမဟုတ်ကြောင်းတွေ့ရသည်ကွယ်လွန်သူဒေါ်ငွေသက်ဤတရားဝင်မွေးစားသားသမီးများဖြစ်သည့်အပြင်အချင်းဖြစ်နေရင်နှင့်ပတ်သက်၍စီမံခန့်ခွဲခွင့်ရရှိထားခြင်းမှန်ကန်တော်လေအချင်းဖြစ်ခမ်းများကို၎င်းတို့မှမစီမံမခွန့်ခွဲရသေးမီဥလမောင်တို့ကကျူးကျော်ဝင်ရောက်နေထိုင်ခြင်းဖြစ်ကြောင်းတွေ့ရှိရသည်ပြစ်မှုဆိုင်ရာဥပဒေပုံမှ448အရာပြစ်မှုမြောက်ရန်မှာပစ္စည်းလက်ရှိဖြစ်သူအားအတင်းအဓမ္မဖယ်ရှားပြီးကျူးကျော်ခံရမှသာပြစ်မှုမြောက်နိုင်မည်ဖြစ်သည်ယခုကိစ္စတွင်ပိုင်ရေးဆိုင်ခွင့်ကိစ္စအငင်းပွားနေကြခြင်းဖြစ်ကြောင်းသာပေါ်ပေါက်လျက်ရှိသည်ယင်းကိစ္စမျိုးကိုတရားမှကြောင်းအရာသာဖြည့်ရှင်းကြရန်အကြောင်းပေါ်ပေါက်သည်ဟုကောက်ယူဆုံးဖြတ်ထားသောမြို့နယ်တရားရုံး၏အမိန့်နှင့်ရင်းအမိန့်ကိုအတည်ပြုသောအယဝရီတိုင်းတရားရုံးဖြာပုံမြို့နယ်စု၏အမိန့်တို့သည်ဥပဒေအရတိတာထင်ရှားစွာမှားယွင်းသည်ဟုမဆိုနိုင်ပေ။ရှောက်ထားသူများအတွက်ဦးကျော်စန်းတရားရုံးချုပ်ရှိနေရှောက်ထားခံရသူများအတွက်၁ဒေါ်နန်းခန်းအောင်လက်ထောက်ညွန်ကြားရေးမှူးရှိနေကြုံယုံ၂၃၄၅6ဒေါ်ရီတရားရုံးချုပ်ရှိနေတရားရေးအကြံပေးဥပဟံဒုတိယညွှန်ကြားရေးမှူးတရားရုံးချုပ်ကြိုက်လက်မြုပ်နယ်တရားရုံးပြစ်မှုဆိုင်ရာအမှုကြီးအမှတ်89မြင်းဆောင်89တွင်ဒေါ်အောင်ကြည်ကတရားလိုပြုလုပ်၍ဥလမောင်ပါ၅ဦးအပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှ448 456တို့အရာဓာတ်ရိုက်ဆွဲဆိုခဲ့ရာမြုပ်နယ်တရားရုံးကပုံမှ448အရာလက်ခံစစ်ဆေးခဲ့သည်တရက်လိုနှင့်လူပြသက်သေများကိုစစ်ဆေးပြီးနောက်တရက်ခန့်၅ဦးစလုံးကိုဆွဲချက်မတင်မီပြန်လွှတ်ကြောင်းအမိန့်ချမှတ်ခဲ့သည်ရင်းအမိန့်ကိုဒေါ်အောင်ကြည်ကမကျင်နှံ့၍အေယဝရီတိုင်းတရားရုံးဖြာပုံမြို့နယ်စုသို့ပြင်ဆင်မှုလျှောက်ထားခဲ့တော်လဲမအောင်မြင်သဖြင့်ဤပြင်ဆင်မှုကိုတင်သွင်းခြင်းဖြစ်သည်အမှုမှာရန်ကုန်မြို့လက်မတော်မြို့နယ်အမှတ်30လှဲရန်လန်းနေဒေါ်အောင်ကြည်က၎င်းနှင့်ဦးမင်းအောင်ဒေါ်စိန်စိန်တို့မောင်နှမ3ဦးသည်ကွယ်လွန်သူဒေါ်ငွေသက်ဤတရားဝင်အမွေဆက်ခံပိုင်ခွင့်ရှိသောကိတ်တိမမွေစားသားသမီးများဖြစ်ကြကြောင်းဒေါ်ငွေသက်သည်ကြိုက်လက်မျိုးခုနှစ်ဖြက်လန်းအကွက်အမှတ်73ဈေးပိုင်ဦးပိုင်အမှတ် ABCD 36အမှတ်5တိုက်ခန့်2ထပ်လေးခန်းတွဲအဆောင်အုံကိုပိုင်ဆိုင်ကြောင်းဒေါ်ငွေသက်သည်1985ခုနှစ်တွင်ကွယ်လွန်ပြီး၎င်းမကွယ်လွန်မီကမိမိတို့အားအထူးကိုယ်စားလှယ်စာလွှဲအပ်ထားကြောင်းရင်းအိမ်ဤအိမ်ခန်းများတွင်အိမ်ငှားချထားခြင်းအိမ်လကကောက်ခံခြင်းစသည်တို့ကိုမိမိတို့ကပင်လှူဆောင်ခဲ့ကြောင်းထိုအိမ်ဤလက်ရာဘက်အစွန်ဆုံးနှခန်းတွဲတွင်ငှားရနေထိုင်သူဒေါ်မြသွယ်အားအခန်းကိုမိမိတို့လွှဲပြောင်းပေးအပ်ရန်အခြားညီသူတဦးတယောက်ကိုမျှလွှဲပြောင်းခြင်းမပြုရန်တားမြစ်ခဲ့ကြောင်းသို့ပါလျက်1982ခုနှစ်ဖေဖော်ဝါရီလတွင်ဒေါ်မြသွယ်ပြောင်းရွှေ့သွားပြီးနောက်ဦးလမောင်တို့ကမိမိ၏ခွင့်ပြုချက်မရရှိပဲအချင်းဖြစ်အခန်းသို့အတင်းဝင်ရောက်ကျူးကျော်ခဲ့ကြကြောင်းထို့ပြင်အခြားအခန်းတစ်ခန်း၌ဆရာဝန်ဦးမျိုးမြင့်အား
ngayen thai ya ma sia won ga akhan go mimi a anan mi thwat twa daw akha u la maw no ga yin akhan to atin win yaw chu jaw ga ja chaung do phit ywe yin to atin arama win yaw chu jaw tu u la maw pa nga u ro go u pri ya a ye yu pe yan hu do ong ji ga dai yai shao tha ya ma a mu sa tin paw paw la chin phit thi shao tha tu ga अधिक पिसेमु चांग प्या जा ဖြင့်တင်ပြရ၌အချင်းပြစ်တိုက်ခမ်းများသည်မိမိတို့လက်ရှိဖြစ်ကြောင်းတတ်သိထောက်ထားအခိုင်အမာတင်ပြထားပါလျက်လွတ်လွတ်ရှုပြီးမိမိတို့၏လက်ဝဲတွင်မရှိဟုသုံးသပ်ခါတရားခမ်းများကိုဆွဲချက်မတင်မီပြန်လွှတ်ခြင်းမှာမှားရွေးကြောင်းဒေါက်တာမျိုးမြင့်ကအခန်းကိုဒေါ်အောင်ကြည်သို့အနှံပြီးဒေါ်အောင်ကြည်ကရင်းအခန်း၌ဥခင်မဝင်းကိုငှားရမ်းခဲ့ပြီးနောက်မှာဥလမောင်တို့ကဝင်းရောက်ကျူးကျော်သည်ဟုပေါ်ပေါက်ကြောင်းဥလမောင်ဤဇနီးဒေါ်ကြည်သည်ဒေါ်ငွေသက်ဤတူမဖြစ်သည်ဟုလိမ့်လေဖော်ပြထားသည်ကိုယုံကြည်ပြီးကိတ်တိမသာသမီများဖြစ်ကြသောမိမိနှင့်အမွေဆိုင်ဖြစ်သည်ဟုမှားယွင်းစွာသုံးသပ်ခါတရားမကြောင်းအရသာဖြည့်ရှင်းသင့်သည်ဟုဆုံးဖြတ်ခဲ့ခြင်းမှာမှန်ကန်မှုမရှိကြောင်းမိမိတို့လက်ရှိဖြစ်ကြောင်းရန်ကုန်မြို့ဒုတိယမှတ်ပုံတင်အရာရှိရုံစာချုပ်အမှန်124မြင်းဆောင်83ကိုတက်တေကံပြည့်တွင်သွင်းသည်ကိုလက်မှတ်ခံမဲပယ်ခဲ့ခြင်းမှတ်တမ်းမတင်မဲထိန်ချန်ထားခြင်းတို့ကြောင့်ညားစွာနစ်နာကြောင်းဦးလှမောင်တို့သည်ကွယ်လွန်သူဒေါ်ငွေသက်ဤကြံရစ်ပစ္စည်းများနှင့်ဆက်လင်း၍အမွေဆိုင်မဟုတ်ကြောင်းတက်တေတင်ပြရန်နိုင်ငံတော်ကောင်စီဤဖွဲ့စည်းပုံခြေကဥပဒေပုံမှာ87ဒိုင်းရင်ကောက်အရာချမှတ်ခဲ့သောအမိန့်ကိုတင်ပြရန်လျှောက်ထားသည်ကိုလည်းလက်မှတ်ခံပေးပယ်ခဲ့ခြင်းကြောင့်ညာစွာနစ်နာမှုရှိကြောင်းဖြင့်တင်ပြထားသည်မြို့နယ်တရားရုံးဤအမှုတွဲကိုလေ့လာရ၌လျှောက်ထားသူများသည်တပ်တည်ခံအမှတ်ကကြီးမွေးစားစာချုပ်အရာကွယ်လွန်သူဒေါ်ငွေသက်ဤတရားဝင်ကိတ်တိမမွေးစားသားသမီးများပြစ်ကြကြောင်းတွေ့ရသည်တစ်ဖက်မှာဥလမောင်ဤဇနီးဒေါ်ကြည်ကလည်းတတိကအမတ်ခခွေမင်္ဂလာဆောင်ဖိတ်စာကိုအကြောင်းပြု၍ကွယ်လွန်သူဒေါ်ငွေသက်ဤတူမဖြစ်သည်ဟုလည်းတင်ပြထားသည်အချင်းဖြစ်အဆောက်ဦးဤပိုင်ဆိုင်ခွင့်ကိုနှစ်ဦးနှစ်ဖက်ကအငင်းပွားနေကြခြင်းဖြစ်ကြောင်းတွေ့ရှိရသည်ယခုဆွဲဆိုသောအမှုသည်ပြည်မှုဆိုင်ရာဥပဒေပုံမှ448အရာဆွဲဆိုထားခြင်းဖြစ်သည်ရင်းဥပဒေပုံမှအရာဆွဲဆိုသောအမှုတွင်ပိုင်ဆိုင်ခွင့်ကိုဆုံးဖြတ်ရန်အဓိကမဟုတ်ကြောင်းမြို့နယ်တရားရုံးဤဆုံးဖြတ်ချက်သည်မှန်ကန်မှုရှိသည်ပစ္စည်းလက်ရှိဖြစ်မဖြစ်သာအဓိကပြဿနာဖြစ်သည်မြို့နယ်နှင့်တိုင်းတရားရုံးတို့ကရှောက်ထားသူဒေါ်အောင်ကြည်တို့သည်ဦးလမောင်တို့မှအချင်းဖြစ်အခန်းများသို့ဝင်ရောက်ကျူးကျော်စဉ်ကအခန်းလက်ရှိမဟုတ်၍ပုံမှန်448အရာအရေးယူရန်အကြောင်းမပေါ်ပေါက်ဟုတသဘောရေကောက်ယူဆုံးဖြတ်ခဲ့ခြင်းဖြစ်ကြောင်းတွေ့ရှိရသည်အမှု၌ပေါ်ပေါက်ချက်များအရာလျှောက်ထားသူဒေါ်အောင်ကြည်တို့သည်ရန်ကုန်မြို့၌နေထိုင်ကြသူများဖြစ်ကြသည်အချင်းဖြစ်နေအိမ်၌နေထိုင်သူများမဟုတ်ကြပေတို့ရရင်တတ်သိကံအမှတ်စားမြင်ဆွဲအထွေထွေကိုယ်စားလှယ်လွှဲစာအရာ၎င်းတို့သည်ဒေါ်ငွေသက်ဤတရားဝေကိုယ်စားလှယ်များဖြစ်ကြကြောင်းတွေ့ရှိရသည်တနည်းအားဖြင့်ဒေါ်ငွေသက်မကွယ်လွန်မီကတည်းကအချင်းဖြစ်နေအိမ်နှင့်ဆက်လျင်း၍စီမံခန့်ခွဲခွင့်ကိုရရှိထားသူများဖြစ်ကြသည်မှာလဲမှန်ကန်ကြောင်းတွေ့ရသည်အချင်းဖြစ်အခန်းများအားလုံးမှာကွယ်လွန်သူဒေါ်ငွေသက်ပိုင်ဆိုင်ခဲ့ကြောင်းအငင်းမပွားပေထိတ်ဆုံးခန်းတွင်ရခင်ကဆရာဝန်ဦးမျိုးမြင့်ငားရဲနေထိုင်ရာမှာ၎င်းပြောင်းရွှေ့သွားသောအခါဦးခင်မောင်ဝင်းတို့အငားချထားခဲ့ကြောင်းပေါ်ပေါက်သည်ဦးခင်မောင်ဝင်းအားဖယ်ရှားပြီးဦးလမောင်တို့ကဝင်ရောက်နေထိုင်ခြင်းဖြစ်ရာအခန်းလက်ရှိဖြစ်သူဦးခင်မောင်ဝင်းအားဦးလမောင်တို့ကအတ္တမဖေရှားခဲ့ကြောင်းတွေ့ရသည်တနည်းအားဖြင့်ဖေရှားကျူးကျော်ခံရသူမှာဒေါ်အောင်ကြည်မဟုတ်ပဲဦးခင်မောင်ဝင်းသာဖြစ်ကြောင်းပေါ်ပေါက်သည်တဖန်ဒေါ်မြတွေသူငားရမ်းထားသောအခန်းမှဒေါ်မြတွေပြောင်းရွှေ့သွားသောအခါဦးလမောင်တို့ကအတင်းဝေရောက်နေထိုင်ကြသည်ဟုပေါ်ပေါက်သည်ဒေါ်အောင်ကြည်တို့အားလက်ရောက်မပေးမီရင်းသူဝင်ရောက်သည်ဟုပေါ်ပေါက်လျက်ရှိရာဒေါ်အောင်ကြည်တို့အားဖေရှားပြီးကျူးကျော်ဝင်ရောက်ခြင်းမဟုတ်ကြောင်းတွေ့ရှိရသည်တတိယနှစ်ခန်းတွဲမှာတမဥစည်းဌာနသို့ငားရမ်းထားရာမှပြောင်းရွှေ့သွားသောအခါ
ပိုင်ဆိုင်မှုအငင်းပွားမှုကြောင့်မြို့နယ်ပြည်သူကောင်စီမှာချိတ်ပိတ်ထားခဲ့ခြင်းဖြစ်ကြောင်းအရေးအခင်းကာလကတပိတ်စခန်းပြုလုပ်ခဲ့ကြောင်းတမရော်မှအာနာရယူပြီးနောက်ဦးလာမောင်တို့ကရှင်ခန့်တို့ဝင်ရောက်နေထိုင်ခဲ့ကြောင်းတွေ့ရှိရသည်ချုံရီလီလာလေးအချင်းဖြစ်ခမ်းများအလုံးမှာရှောက်ထားသူဒေါ်အောင်ကြည်တို့မှာတရားဝင်လက်ခံရယူထားရမှာယခုကဲ့သို့ ဖေရှားကျူးကျော်ခံရခြင်းမဟုတ်ကြောင်းတွေ့ရသည်။ကွယ်လွန်သူဒေါ်ဝင်တက်၏တရားဝင်မွေးစားသားသမီးများဖြစ်သည့်အပြင်အချင်းဖြစ်နေရင်ပတ်သက်၍စီမံခန့်ခွဲခွင့်ရရှိထားခြင်းမှန်ကန်တော်လေ။အချင်းဖြစ်ခန်းများကိုလကောင်းတို့မှမစီမံမခွန့်ခွဲရသေးမီ။ဦးလာမောင်တို့ကကျူးကျော်ဝင်ရောက်နေထိုင်ခြင်းဖြစ်ကြောင်းတွေ့ရှိရသည်။ပြစ်မှုဆိုင်ရာဥပဒေပုံမှ၄၄၈အရပြစ်မှုမြောက်ရန်မှာပြစ်စည်းလက်ရှ
Yaku Kaisari. Pang Yi San Kuen Kaisa, and Yin Puani Tatin Pitana, Popo Layer Shiti, Jin Kaisa Mugu. Taya Ma Tang Ajada, Chi Shin Taya, a town Popo Tihu, call you some chatato, you need the IO e a maini. Shin a mango a debuto, Eawari Tang Tiao, Chabo Mune su e a maindo di. Ubri Aja, Tita Tinshazwa, Marion Tihu, Masu Nine B. Toja. ใจเล่นอยู่ในเตียงยองกาอุล่ามองปางาอูอาสวยจะมาดูมีเพียงลดต่ออเมย์เนี่ยเชื่ออเมย์กูอดีตผิวต่อเอียวารีได้เตียงยองแค่บางอยู่ในสุอีอเมย์กูอดีตผิวยุ่ยอีเพียงเสมอกูปาเลจาวอเมย์ทำมาหลายที